ဒီ locket တီးလေးထဲမှာဖဖေနဲ့မမေနဲ့တဲတုံလေးရဲ့ပုံတွေပါတယ်နော်တီမိုးကတမျိုးအွန်စင်းပေါ်မှာတင်ပြတာရရှိရယ်တီမိုးနဲ့ဒါတွဲပြီးတရုပ်ဆောင်တော့တီမိုးရဲ့ item မိုင်းဆိုင်အောင်တမျိုးလိုက်ကြည့်ရောတမျိုးလည်းလို့မှတ်သားကြရရောရပါရဲ့ရှင်တော်တော်လေးစူးစမ်းထားပါရဲ့ရှင်ဟုတ်ငွေခန့်နေဆိုလဲတခြားအားထုတ်ပြီးတော့စူးစမ်းထားရပါရှင်တမိဒီကားရဲ့မှာငငယ်တော့ရှင်းနဲ့တမိကစရရည်ဒါ17နှစ်တမိမှပြီးရဆိုတော့နည်းနည်းလေးအလွဲလေးရောရှိမယ်ပေါ့နော်ကြီးလိုက်တိလိုက်တော့ဖြစ်မယ်အဲ့လေးရောဒါနည်းနည်းလေးဖြည့်ပြီးတော့ကြည့်ပေးကြပါလို့ပြောချင်ပါရဲ့ရှင်မင်္ဂလာပါရှင်တမီးရာမျက်မူးဝတီကျော်ဖြစ်ပါရဲ့ရှင်ကတမီးရဲ့ပထမဆုံးစီးပွီးပွဲလေးဖြစ်တယ်ပေါ့နော်ပြီးတော့ဒီကဲမှာတမီးရာလည်းအရန်ကိုအားထုတ်ပြီးတော့ကြိုးစားထားပါရဲ့ရှင်ဒီချစ်လာဆိုတော့ဆိုရဲစီးပွီးရဲ့မှာတမီးရဲ့ character ကတော့မွေရပါနှလုံးရောဂါဖြစ်ပြီးတော့တမီးဘေးမှာရှိရလို့မိသားစုတွေကိုပျော်ရွှင်စေတတ်တဲ့တမီးလေးတက်တုံနေရနေဟိုပါဝင်ပြဆောင်ထားပါရှင်အမတ်တရရကတော့အများကြီးပါပဲအဲတမီးကိုအဲ့တော့တတိမေးလို့ operation လုပ်တော့ CPR လုပ်တဲ့ခန်းနေဆိုဒီရင်ဘက်ကိုဖီရောရင်ဘက်နာတာရတော့ရှိခဲ့ပါရဲ့အမတ်တရရတော့အများကြီးပါပဲအဲ့ရင်ဘက်နာလေးရတော့အမတ်တော်တော်လေးရပါပါရဲ့ဟုတ်ဟုတ်ကဲ့ပါအဲ့ဒီဘုလို့လည်းရုပ်ဆောင်ရတဲ့ခါဘယ်လိုမျိုးလေးနေရှိတမီးတခါမှလို့လေတီမိုးလို့နဲ့မြင်ဖို့အပြင်မှာလို့ဒီလိုတွေ့ပြီးတရုပ်ဆောင်မှုဆိုတာတမီးအရန်ပျော်ပါရဲ့ဟုတ်အစားတော့ကက်စတင်ရွေးတော့တမျိုးရွေးမယ်လို့လည်းတမီးလည်းမထင်ဘူးတီမိုးကတမျိုးအွန်စင်းပေါ်မှာတင်ပြတာရှိရယ်တီမိုးနဲ့ဒါတွဲပြီးတရုပ်ဆောင်တော့တီမိုးရဲ့ item မိုင်းဆိုင်အောင်တမီးလိုက်ကြည့်ရောတမီးလည်းလို့မှတ်သားကြရတော့ရပါရဲ့ရှင်ဥပ္ပမဆုံးကားလေးမှာဘယ်လောက်ထိစူးစမ်းတာလဲတော်တော်လေးစူးစမ်းထားပါရဲ့ရှင်ဟုတ်ငွေခန့်နေဆိုလဲတခြားအားထုတ်ပြီးတော့စူးစမ်းထားပါရှင်ငွေရတဲ့ခန့်နေပါတမီးတို့ခက်ခဲနေရှိတာခက်ခဲတော့မရှိဘူးရှင်အဲ့လိုအဖွာဆုံးနာတိသွားလို့ငိုရတဲ့ခံတော့တော်တမီးအရန်ငိုခဲ့ရတယ်ဆိုတော့အဲ့တော့မျက်လုံးတွေရောတော်တော်ဆက်သွားတယ်အဲ့တော့ဒါကိုကဘယ်ချင်းနေရတေယုဆောင်ကိုဖြစ်ချင်ခဲ့ရလဲအဲ့ဒါလေးတေယုဆောင်ကတမီးဟွာ9နှစ်ရှယ်လေ9နှစ်လာရှင်းနေတယ်ဆိုအဲ့လောက်ကစဖြစ်ချင်ခဲ့ရပါရှင်ကက်စတင်ဝင်တော့ဒီကအတွက်ကက်စတင်ဝင်တော့ပတ်တရားလေးဒီကရက်ကက်စတင်ဝင်တော့အမတ်တရတော့အဲ့လိုရောမရှိဘူးရှင်လားဒါတမီးရဲ့ပထမဆုံးကားလည်းဖြစ်တယ်တမီးအရန်စူးစမ်းအထုတ်ပြီးတော့ရိုက်ထားတဲ့ကားဆိုတော့ဒါပရိတ်သတ်တွေအပိတ်မှုကိုလည်းတမီးရမ်းမလို့မျောလင်းပါတယ်ပေါ့နော်ပရိတ်သတ်တွေကိုလည်းဒီ CV တွဲကိုကြည့်ရှုဖို့အတွက်ဖိတ်ခေါ်ချင်ပါတယ်ရှင်တမီးကတော့ဒီကားရဲ့မှာဒေါက်တာမြတ်သူခမောင်ဒါတီတီမို့ပေါ့နော်တီတီမို့ရဲ့မမရမုံရဲ့ကိုကြီးစီတွင်းရဲ့တမီးနေရာကနေပါဝင်တယောက်ဆောင်ထားပါတယ်ကလေးကနှလုံးရောဂါဖြစ်တော့ဆေးရုံမှာခွဲစိတ်နေဟွာကိုမဝင်သွားတာပါရှင်အဲ့ရနေဝဉဉဖြစ်ပြီးအဖွားနာကိုတောက်လျှောက်လိုက်တဲ့စင်းလေးကြီးလည်းရှိပါတယ်ကိုကိုကိုလိုဖရက်ရှူကအဲ့ဒီစီးပြီးပေါ်မှာမနေတော့အရန်တော့ပြောပါပါရှင်စိတ်တည်းလည်းလှုပ်ရှားပါတယ်ဒီကတမီ2020ကစရိုက်တာပေါ့နော်ဂျားရဲမှာကိုဗစ်တွေဖြစ်တာနဲ့နားလိုက်တာ2020လောက်မှာပြန်ရိုက်တာပေါ့အဲ့မှာကြီးဟွာနည်းနည်းလူကဟုတ်ကဲ့ရှင်ဒါနဲ့ပတ်သက်ပြီးတော့ဒါပိတ်သက်ကြီးကိုဒါလေးပြောပြချင်တာလေးရှိတယ်။ဒီကားလေးကိုလည်းသမီးကြည့်ဖို့ဆိုပြိတ္တတွေကိုလည်းဖိတ်ခေါ်ချင်တယ်ပေါ့နော်သမီးဒီကားရဲ့မှာငငယ်တော့ရှင်းနဲ့သမီးကစရရည်ဒါ17နှစ်သမီးမှပြီးရဆိုတော့နည်းနည်းလေးအလွဲလေးရောရှိမယ်ပေါ့နော်ကြီးလိုက်တိလိုက်တော့ဖြစ်မယ်အဲ့လေးရောဒါနည်းနည်းလေးဖြည့်ပြီးတော့ကြည့်ပေးကြပါလို့ပြောချင်ပါတယ်ရှင်မမရမုံရဲ့သမီးဖြစ်ရလဲပြောပါရဲ့ဟုတ်ဟာပြောမမမေစုကလည်းသမီးကိုမွေးစားတော့မမမေစုသမီးဖြစ်ရလဲသမီးပြောပါရဲ့ဒီကားလေးနဲ့ပတ်သက်ပြီးဒီကားနဲ့ပတ်သက်ပြီးတော့တမီးကိုအားပေးကြပါလို့ပြောချင်ပါတယ်ရှင်တမီးလည်းအရန်နေစူးစမ်းထားလို့ပေါ့နော်ပိတ်သက်ကြီးရဲ့ချစ်ခင်မှုလည်းလိုချင်ပါတယ်ရှင်